So, I don't know about that. The Windows Server Administration course ke da module 7ကိုရောက်ခဲ့ပြီเนาะ module 7ကဘာလဲဆိုတော့ဒီ disaster recovery နဲ့ပတ်သက်ပြီးအဲ့အကြောင်းလေးပြပြမယ်ဆိုတော့overview ကဘာလုပ်လဲဆိုတော့ဒီ module မှာbackup တွေလုပ်မယ်ပြီးrestore တွေလုပ်အောင်เนาะဒီ Windows ဆိုတော့ဒါတွေကတကယ် real မှာလည်းဒီတိုင်းသုံးရတယ်ပေါ့เนาะဘာလို့ဆိုတော့ကျွန်တော်တို့ကပြောလို့မရဘူးเนาะဒါ electronic device ဆိုတော့တစ်ခုမှတစ်ခုတော့ဖြစ်တတ်တယ်ဆိုတော့ကျွန်တော်တို့ကဒါကို daily backup ယူမှာလား weekly backup ယူမှာလားပေါ့เนาะဆိုတော့ဒါမျိုးပေါ်မူတည်ပြီးကျွန်တော်တို့ organization မှာကဒါမျိုးလေးbackup ယူကြရပါတော့เนาะဆိုတော့အဲ့တော့ကျွန်တော်မှာ storage လုံးတစ်ခုကျွန်တော်မှာရှိဖို့လိုတယ်ဆိုတော့အဲ့လိုမျိုးပေါ့เนาะဆိုတော့ကျွန်တော်တို့ကဒီဟာကို Windows Server မှာကျွန်တော်ဒီ backup ဟာပေါ့เนาะ backup ဘယ်လိုလုပ်လဲဆိုတော့ကျွန်တော်ပြမယ်ဆိုတော့သူ့မှာပေါ့เนาะကျွန်တော်ဒီ Windows Server backup ကဘာလို့လဲဒီ full server backup လုပ်လို့ရတယ်ဘယ်လိုရှင်အဲ့ဒါကိုကျွန်တော် restore ပြန်လုပ်လို့ရတယ်ကျွန်တော်မှာ backup လုပ်တဲ့အချိန်မှာကျွန်တော်တို့ဟို customer ရွေးပြီးလည်းလုပ်လို့ရပါเนาะဘယ်လိုရှင်ကျွန်တော်ဒီဟာကိုကျွန်တော်တို့က Aquila နဲ့ချိန်ထားပြီးတော့အကျိုးကမှလည်းတွားပြီးတော့ဒါကိုသူ့ရဲ့ဒီ recovery portal မှာတထည့်လို့ရပါเนาะဆိုတော့ဒါမျိုးလေးလုပ်လို့ရတယ်ဆိုတော့ကျွန်တော်ကဘာလုပ်မလဲဆိုရင်ဒါကတော့ကျွန်တော် Hyper-V နဲ့ပတ်သက်ပြီးတော့လုံးမပြလို့ပေါ့เนาะဆိုတော့ဒီ ADDS တို့ပါတော့ဒါပဲကျွန်တော်တစ်ခါကြီးလုပ်လို့ရတာတွေကတော့เนาะဆိုတော့ကျွန်တော်တို့အဲ့ဆိုကျွန်တော်အဲ့ဒီ live လုပ်ကြမှာเนาะဆိုတော့ကျွန်တော်တို့ server 1ကိုဖွင့်ထားလိုက်မယ်ဆိုတော့ခဏเนาะ display လေးချက်ပြန်ချိန်လိုက်အောင်မယ်ဆိုတော့ okay ပေါ့เนาะဒါကျွန်တော်တို့ server manager တစ်ချက်ဖွင့်လိုက်မယ်နော်အဲ့တော့ဒီမှာ Windows Server Package ဆိုတာရှိရတာWindows Server Package ကိုကျွန်တော်တစ်ချက်ဖွင့်ကြည့်လိုက်မယ်။သူကlocal backup လာပေါ့နော်။ဆိုတော့ဒီဟာကကျွန်တော် installation မလုပ်တာဘူးပေါ့နော်။အဲ့တော့ကျွန်တော် room feature တွေကWindows Server Backup feature ကျွန်တော်တက်တင်ပါတဲ့။ဆိုတော့ကျွန်တော်room feature တွေကိုတွားမယ်။အားလုံးလဲဆိုတော့ကျွန်တော် Windows Server Backup ကိုတွားပြီးတော့ထည့်မယ်ပေါ့နော်။ Windows Server Backupဟုတ်တယ်ပါနော် Windows Server Backup ဆို feature ကိုကျွန်တော်တောက်အောင်မယ်ဆိုတော့ install လုပ်မယ်ပေါ့နော်အဲ့သူတွင်းရင်တော့ကျွန်တော်ခဏ pause ထားလိုက်ပါဘောနော် Okay သူပြီးသွားပါနော်သူပြီးမှကျွန်တော်ပြန်ပိတ်လိုက်မယ်အဲ့တော့ကျွန်တော်ဒီlocal server backup ကိုတစ်ချက်ပြန်သွားမယ်ပေါ့နော်Okay ရပြီနော်ဆိုတော့ကျွန်တော် disk ကိုတစ်ချက်ကြည့်လိုက်အောင်နော် disk ကဘာရှိလဲဆိုတော့ဟောဒီမှာ head disk တော့ရှိရအောင်နော်ကျွန်တော်ဒီကောင်ကိုbackup disk တစ်ခုလုပ်လိုက်ပါနော်
ဆိုတော့ကျွန်တော်တို့ 2 step က Windows Server backup ကိုတောင်းမယ်ပေါ့နော်ဆိုတော့အဲ့မှာကျွန်တော်က backup လုပ်ချင်တဲ့အခါကျွန်တော် schedule နဲ့ backup လုပ်မလားဒါမှမဟုတ်တစ်ခါတည်းပဲလုပ်မလားပေါ့နော်ဒါမှမဟုတ်ကျွန်တော်ဒီမှာ schedule backup ဆိုတာဟာကျွန်တော်လုပ်လိုက်မယ်ဆိုတော့ကျွန်တော်ကဘယ်လိုလုပ်မလဲဆိုရင်ကျွန်တော်ကတရက်တစ်ခါလုပ်မှာပေါ့နော်ဆိုတော့တရက်ကိုကျွန်တော်ည7 နာရီလောက်မှကျွန်တော်စလုပ်မှာပေါ့နော်ဆိုတော့အဲ့လိုမျိုးကျွန်တော် backup လုပ်မယ်နော်ဒီကသူကfull server backup လုပ်မှာလားဒါမှ custom ကိုလုပ်မှာလားပေါ့နော်သူတို့ကတော့ recommend ကတော့ full server ဒါမှ custom ဆိုလဲကျွန်တော်ဘာယူလို့ရတက်ကြည့်လို့ရတယ်နော် custom ဆိုကျွန်တော်ဒီ window partition အပိုင်းနေရမယ်နော်အခြားပေါ့နော်ဆိုတော့ full server ပဲကျွန်တော်လုပ်လိုက်မယ်တော့once a day ပေါ့နော်တစ်နေ့ကိုတစ်ချိန်ပဲလုပ်မှာလားတော့တစ်ချိန်တစ်နေ့လေးကိုပဲကျွန်တော်ဘယ်နှစ်နိုင်ချတစ်ခါလုပ်မှာလဲနော်ဒါမျိုးကျွန်တော်ရွေးလို့ရဥပမာမနေ့9 နိုင်ဆိုတော့ကျွန်တော်2 နိုင်ချတစ်ခါလုပ်မှာတစ်နေ့တစ်ချိန်ဆိုလေဒီချိန်နဲ့ညဆိုတော့ကျွန်တော်ကည7 ခွဲလောက်လုပ်မယ်ပေါ့နော်ည7 ခွဲလောက်ကျွန်တော်လုပ်မယ်အဲ့တော့အခြားဒီ backup အခြား dedicated ကျွန်တော်တို့အခြားနောက်တစ်ခုကိုကျွန်တော်ဒီသုံးဖို့အတွက်ပေါ့နော်တော့ recommend လုပ်တယ်ဒါမှမဟုတ်ကျွန်တော် backup တွေ volume ပေါ့နော်ဒါကျွန်တော်ဘယ်လိုဟာမျိုးလုပ်မလဲ share network နဲ့တွားမလားပေါ့နော် okay ပေါ့နော်အားဒီမှာ show available disk ဆိုလို့ရှိရင်ဒီမှာကျွန်တော်တို့ 5GB ရှိတယ်ဒီဟာလေးကျွန်တော်သုံးမယ်ပေါ့နော် okay အဲ့ဒါ 5GB ဆိုသူလောက်တော့လောက်မှာမဟုတ်သူဟာက 13GB ကျော်လောက်ရှိရဆိုတော့နော် storage လောက်မှာမဟုတ်ဘူးပေါ့နော်ဒီမှာသူကဒီ volume ကိုသူတို့ကperformance ချလိုက်ပြီးတော့ကျွန်တော်ပုံစံပြောင်းရမှာနော်ပြီးလို့ရှိရင်တော့တပ်ပြန်ကြည့်မှာပေါ့နော်ဆိုတော့ full backup ဆိုလို့ရှိရင်တော့ဒါတွေပါမယ်ပေါ့နော်တော့ဒီဟာတွေအကုန်လုံးတော့ bell method recovery ဒါပြီးဒီ hard disk တွေပါမယ်ပေါ့နော်သူရဲ့ UEFI system partition တွေမှာ system နဲ့ပတ်သက်တဲ့ဟာတွေနော်ဒါဆိုကျွန်တော် finish လုပ်လိုက်မယ်အဲ့ခါကျရင်ကျွန်တော်ခုနကတော့ hard disk ကိုတပ်ပြန်ကြည့်မယ်နော်ပြီးလို့ရှိရင်ဟိုဒါ storage ကမလောက်ဘူးတဲ့သူပြတယ် so okay နော်ဒါဆိုရင်ဘယ်လောက်လိုရလဲခုနကကျွန်တော် 13GB လားဆိုတော့တခြားတွေလုပ်လိုက်မယ်အဲ့နှလုံးကပေါင်းလို့တော့မရဘူးဖြစ်နေနောက်တစ်လုံးလောက်ထပ်ဆိုင်မှရအောင်မရဘူးပေါ့နော်မရဘူးဆိုရင်တော့ဒီ hard disk တွေကျွန်တော် delete လိုက်မယ်ပေါ့နော်ဆို delete လိုက်မယ်နောက်တော့ဟို partition မှာနာမည်ပြောင်းသွားတယ်လား SPR1 နော်ဒီ server 1ရဲ့နော်အဲ့လို date ပြောင်းသွားပါနော်ဆိုတော့ကျွန်တော်က delete volume လုပ်မယ်နော်ဆိုတော့ဒီ hard disk နှလုံးလုံးကျွန်တော်ဖြုတ်လိုက်တော့မှာပေါ့နော်အဲ့ဆိုရင်ဆိုတော့ဒီမှာ setting ကိုသွားမယ်ဆိုတော့ကျွန်တော်တို့ git 30လောက်ရှိမယ် hard disk တစ်ခုခုလို့မှာပေါ့နော် hard disk ရဲ့ location ကဒီထဲမှာရှိရပေါ့နော်ဆိုတော့ဒီထဲမှာရှိရဒီကောင်ကျွန်တော် remove လုပ်မယ်နော်တခါဒီရဲကWindows Server တွေက server 1နဲ့မှာဒီမှာတက်ဖြတ်ကောင်မှာကျွန်တော်မှာ hard disk အရင်များနေကျွန်တော်ဘယ်ဟာမှမသိတော့ဖြစ်နိုင်တာဒီကောင်လေးမဟုတ်တော့နော် PNTK ဆိုတော့ဒီသူပြတ်သွားတဲ့မှာတော့မတွေ့တော့ဘူးနော်ဒီမှာ PNTK ကရှိတော့ဆိုတော့ okay ရထားလိုက်တော့မယ်နော်အဲကျွန်တော် hard disk ကျွန်တော်ထပ်ဆောင်မယ် hard disk တစ်လုံးကိုဒီတစ်ခါ kit 30လောက်ပြီးမယ်ပေါ့နော်ဒါမှကျွန်တော် backup လုပ်လို့ရမှာပေါ့နော် kit 30လောက်ပြီးမယ်
okay ပေါ့နော် okay ဒီမှာဆိုဒီမှာ details ကိုကျွန်တော်တို့ online လုပ်မယ်ပြီး initialize လုပ်မယ် GPT နဲ့ပဲလုပ်မယ်ပေါ့နော်ပြီးကျွန်တော်တို့ format ချမယ်နော် format ချမယ်ဒါဆိုရပြီနောက်ခုနကတော့ကျွန်တော်တို့လုပ်ခဲ့တာကကျွန်တော်တို့ဒါဟောပေါ့schedule backup နဲ့ခုနကတော့ကျွန်တော်တို့ဒီ hard disk ကအဆင်ပြေဆိုလို့ရှိရင်ဒါသူ schedule backup ပဲတာမယ်အဲ့အချိန်ရောက်လို့ရှိရင်သူက backup ရနေမယ်အဲ့တော့ဒီတစ်ခါကကျွန်တော် backup once ပေါ့နော်ဒါလုပ်လိုက်မှာတစ်ခါလေးလုပ်မှာနော်ဆိုတော့ကျွန်တော်တို့ဘာလို့လုပ်မလဲဆိုတော့full server လုပ်မလားဒါမှမဟုတ် custom လုပ်မလားပေါ့နော်ကျွန်တော် custom တစ်ချက်ရွေးလိုက်မယ်ဆိုတော့ add item မှာဘာလုပ်မလဲဆိုတော့ bell method recovery လုပ်မယ်ဒါမှကျွန်တော်ဒီ f ကိုကျွန်တော်မလုပ်ဘူးเนาะဒီမှာဆိုကျွန်တော် partition ကဒီမှာဆိုရင်တော့ e တော့ f ကလည်းမရှိတော့ပါဘူးเนาะဆိုတော့ c e ရမှာပါဘူးเนาะ e မှာကျွန်တော် e ဒီ e partition နဲ့မှာကျတော့အခုဒီbackup လုပ်တဲ့ data တက်ထည့်မှာပေါ့เนาะတော့ okay ဆိုတော့ next ပေါ့เนาะကျွန်တော်ဘယ်ထဲကိုထည့်မှာလဲlocal drive ထဲကိုထည့်မယ်ပေါ့เนาะဆိုတော့ပြန်မှာထည့်မယ်ဒီမှာ new volume e တွေကိုကျွန်တော်ထည့်မယ်เนาะအဲကြောင့် backup လုပ်ပြီပေါ့เนาะဒီမှာသူ backup စပြီးတော့ run နေပြီပေါ့เนาะသူမှာเนาะဒီမှာ channel hardware မှာ backup in progress ဒီမှာ 100% backup done လို့တော့ပေါ့နော်ပြင်နေเนาะ UEFI ကတော့ EFI system partition မှာတော့ဆိုတော့ local disk C မှာဆိုရင်သူက 9.5K ရှိရပေါ့နော်အဲ 9.5K ရှိရဒါကိုလည်းသူစပြီးတော့သူဒီမှာစပြီးကူးနေပြီပေါ့နော် backupဆိုတော့ဒါကတော့လုံနေမှာဒါကျွန်တော်ခဏပေါ်ရှာလိုက်မယ်ဒီမှာကျွန်တော်ပြီးတော့မှပြင်ကြည့်လို့ရပါเนาะပြီးသွားလို့ရှိရင်ဒီမှာဒါကျွန်တော် close လိုက်မယ်ပြီးတော့ဒီညမှာ last backup ကstatus ကဘာဖြစ်လဲเนาะဘယ်ချိန်ကပြီးသွားဆိုမှပေါ်လာမှာเนาะဒီမှာ all backup ကအခုချိန်မှာဆိုတော့0ပဲဖြစ်နေเนาะအကယ်ဒီဟာပြီးတော့1စဖြစ်မှာเนาะဒါဆိုကျွန်တော်ပြီးဒါပြီးတော့လို့ရှိရင်သူ backup ပြီးနိုင်ဒါ restore ဘယ်လိုပြန်လုပ်လဲပါကျွန်တော်တစ်ခါလုပ်ပြလိုက်ပါเนาะဒါဆိုဒီမှာတော့သူအခုမှတက်မှဆိုင်မဲ့ပြီးတယ်ဒါကျွန်တော်ခဏ pause ထားလိုက်ပါမယ်ဆိုတော့ okay သူခုနက backup လုပ်နေတာပြီးသွားပြီပေါ့နော်ပြီးသွားတဲ့ခါကျတော့ဒီမှာကျွန်တော်လာကြည့်လို့ရတယ် total backup က1 copy ဆိုဖြစ်တာတယ်ပေါ့နော် status က successful ဖြစ်တာတယ်တရား9နဲ့ဆို9နာရီ40သူချလုပ်တယ်ပေါ့နော်ဆိုတော့ next backup ကကျွန်တော် schedule မရှိသေးဘူးပေါ့နော်ဒီမှာလည်းသူ complete ဖြစ်တာတူပြရပါတော့ဆိုတော့ okay ပေါ့ဒါဆိုကျွန်တော်တို့ပြီးသွားပြီဒါဆိုကျွန်တော် recover ပြန်လုပ်တဲ့ဟာကိုကျွန်တော်စမ်းကြည့်အောင်ပေါ့နော် backup ကတော့အဆင်ပြေပါပြီပေါ့နော်ဆိုတော့ဒီမှာ backup store ပြန်မှာရှိရတယ်ကျွန်တော်ဒီ server မှာပဲရှိရပါတော့ဆိုတော့ဒီမှာနော်ကျွန်တော်တို့ဒီမှာဆိုပြီးသွားတဲ့ဟာတွေတော့ပြရပါတော့ပြရပါတော့အကယ်ဒီမှာ session ရက်နေ့လို့ပါဆိုသူရှိမှာမို့ဒီနေ့ဆို19ရက်နေ့ဒိန်းနေ့ဆိုသူဒီမှာရှိရနော်ဆိုတော့ရှိအကယ်ကျွန်တော်3နေ့ခုရှိနေတော့အဲ့လိုမျိုးပြလိုက်မှာပေါ့နော်အဲ့ဒါမှကျွန်တော်ဘယ်ဟာကိုရွေးမလဲဆိုတော့ time stamp နဲ့ရွေးရမှာပေါ့နော်ဆိုတော့တစ်ခုလေးရှိတော့တစ်ခုပဲပြတယ်ဆိုတော့ကျွန်တော်ဒါပဲနှိပ်လိုက်ပါနော်ဆိုတော့ကျွန်တော်တို့ဘာကိုရွေးမှာလဲပေါ့နော်ဆိုတော့ဆိုတော့အကုန်လုံးကိုရွေးမှာလားဒါမှမဟုတ်ရှင်ဘယ်ဟာကိုလုပ်ချင်တာပေါ့နော် system state ကိုပဲလုပ်ချင်တာလားပေါ့နော်ဆိုတော့ application လားပေါ့နော်ဒါ volume ကိုကျွန်တော်လုပ်ချင်တာလားပေါ့နော်ဆိုတော့ကျွန်တော် file ကိုတော့ပဲကျွန်တော်ကပြန်ရွေးလိုက်မယ်ဆိုတော့ဘာရွေးမလဲဆိုတော့ CJ က contact hair ဟာကိုကျွန်တော်ပြန်ကူးလိုက်မှာပေါ့နော်ဆိုတော့ original location မှာပဲကျွန်တော်ထားမယ်ဆိုတော့ကျွန်တော် override လုပ်မလားဒါမှမဟုတ် copy လေးအနေနဲ့ထည့်မလားပေါ့နော်ဆိုတော့ကျွန်တော် override လုပ်လိုက်မယ်အကုန်လုံးနော် recover လုပ်လိုက်မယ်
ဒါကျွန်တော်တက်ကြည့်လို့ရတယ် C ထဲမှာကျွန်တော် content ဆိုတဲ့ဟာရှိရပါတော့ C ထဲမှာ content ဆိုတဲ့ folder ရှိတယ်เนาะအဲ့ဒီမှာ media ဆိုတာရှိတယ်အခုဒီမှာဒါသူပြန်ဝင်လာပြီပေါ့နော်ဒီမှာသူပြီးသွားပြီเนาะโอเคဒါလည်းဒီမှာသူဒီနေရာဒါပြန်ဝင်လာပါတော့ဒါတွေကအခုကျွန်တော်တို့ကoverride မလုပ်ဘူးဆိုတော့နှစ်ခုထပ်တောင်းပါတော့ဆိုတော့ကျွန်တော်အဲ့လိုကြမလုပ်ချင်ဘူးကျွန်တော်တစ်ခါလေး override လုပ်ချလိုက်တာပါနော်ဆိုတော့ဒီလောက်ကဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ Windows Server မှာကျွန်တော်တို့ဒီ daily operation run နေဟာကျွန်တော်ဘယ်လိုမျိုးbackup လုပ်မလဲပေါ့နော်ဘယ်လို backup လုပ်မလဲ backup လုပ်ပြီးတာဟာကိုကျွန်တော်ဘယ်လို restore ပြန်လုပ်မလဲဆိုတာမျိုးကျွန်တော်လုပ်ပြရဖြစ်တယ်ဆိုတော့အားလုံးပဲအဆင်ပြေမယ်တင်ပါတယ်ဆိုတော့အကုန်လုံး lab တွေလိုက်လို့ကြည့်ပါစာမသိရရှိရင်ကျွန်တော်မေးပါဘောနော်ဆိုတော့ကျွန်တော်နောက် lab တွေကြောင်းပြန်တွေ့ကြမယ်အားလုံးကျေးဇူးတင်ပါတယ်